ကျူကဆက်ဒုတိယမြောက်ဆိုင်ွယ်ပေါ့နော် Champions Square ပထမတော့မှာဖွင့်လှစ်တဲ့ဆိုင်ွယ်အခမ်းအနားလေးဖြစ်ပါတယ်အမောက်ဒီ Grand Opening Special Discount နေနေပေါ့ပေါ့နော်ပထမဆုံးလာရောက်ဝယ်ယူတဲ့ customer အယောက်တရာကို buy one item get one item free ပေးပါတယ်နောက်ဒုတိယလာတဲ့အယောက်တရာတစ်ယောက်ကနေ100ထိတော့ buy one item get 50% discount နဲ့ရောင်းချပေးနေပါတယ်ကျမတို့ SK2 ကကြာတော့ဒီလူငယ်ကြိုက်ပေါ့နော်နေစဉ်ပေါ့ပေါ့ပါပါဝယ်လို့ရတဲ့ design လေးဈေးနှုန်းဆိုလဲအဲ့လို1000ကနန်းလောက်ပေါ့နော် 2000 ကျော်လောက်ကနေစရှိရဲအဲ့ဒီ3000ကနန်းကျော်အထိပေါ့တတင်းကျွတ်တွေအမားတို့ဒီ SK2 ကနှစ်ဆိုင်လုံးနဲ့ online shopping မှာပေါ့နော်ဒီ October 1လလုံးကို special discount 1500ကျိုင်းလုံးဖြင့်လက်ဝိနာအလုံးရောင်းချပေးမှာဖြစ်ပါတယ်အဓိကတော့ဒီဒဝါကျွတ်ဆိုတော့ပေါ့နော်ဒီပွဲတက်လက်ဝိနာ design လေးရှိမယ်နောက်လို့ရှိရင်ဒီဝါကျွတ်မှာလူကြီးမိပါတွေကြတော့တယ်အဲ့လိုလက်ဝိနာတယ်လေးနောက်ဒီ December မှာကြာလို့ရှိရင်တငယ်ချင်းတွေကိုလက်ဆောင်ပေးတာမူနေလက်ဆောင်ပေးအဲ့လိုဟို design ဆန်းဆန်းလေးနဲ့လက်ဆောင်ပေးလို့ရှိနေလှပပြီးတင့်တယ် design တွေကိုဦးစားပေးပြီးတော့ဒီလားမှာတော့ဟိုစားတယ်မိတ်ဆက်ပါတယ်SK က mainly ကတော့လူငယ်ပေါ့နော်ဒါပေမဲ့အမားတို့စီမှာဒီလူလက်ပိုင်းပေါ့နော်တက်30 40ဝန်းကျင်နေလဲလာအားပေးပါဘာလို့အမားတို့ကြောက်မြတ်ရတာတယ်လေးရှိရပေါ့နော်တကယ်လို့စိန်ဆက်ရွှေစစ်တန်းလုပ်တယ်ဆိုရင်တမောကအရန်များသွားမယ်အဲ့တော့အမားတို့ကဒီ Italy Styling Saver နဲ့လုပ်ထားတဲ့အတွက်ကြောင့်တမောတင့်တင့်ပြီးတော့ပွဲတက်လို့အဆင်ပြေတဲ့ဒီဇိုင်းလေးတွေကိုဟိုဦးစားပေးပြီးတော့ရောင်းချပါတယ်ဟုတ်ကဲ့အမားတို့အနေနဲ့ပေါ့နော် 1 year ပေါ့နော်တစ်နှစ်အတွင်းအမားတို့တစ်ချိန် free plating ပြန်လုပ်ပေးလို့ရတယ်နောက်ပြီးလို့ရှိရင်အမားပစီတစ်ခုတကယ်လို့မကြိုက်လို့ပြန်လဲကျင်လို့ရှိရင်ပြန်လဲလို့ရတယ်ဟုတ်SK ဆိုင်ဖုံပွဲဖွင့်တာအလုံးတစ်နှစ်ဝင်ကျင်လောက်ရှိပြီပေါ့နော်အခုအမားတို့ဆိုင်လေးနှစ်ဆိုင်ရှိသွားပြီနော် online customer လည်းရှိပါတယ်အစင်တစ်ဆိုင်အားပေးနေတဲ့ customer တွေကိုကျေးဇူးတင်ပါတယ်ဆွဲကျူးတွေလက်စွပ်တွေအများဆုံးကြိုက်ပါညီမကတော့ညီမကတော့နန်းဆန်းကတော့ဒီနက်ကလေးလေးနက်ကလေးအရန်ကြိုက်တယ်အဲ့ဒါနဲ့ဘယ်ရွေးရမလဲမသိဘူးအခုအဲ့ဒါတစ်ခုတစ်ခုရွေးထားတယ်ရန်ချစ်စရာကောင်းလို့နှစ်ပေါင်းများစွာပါဗောနော်ဒီချေတည်ရမ်းပြီးတော့နောက်ထပ်ဆိုင်ခွဲတွေလည်းအများကြီးဖွင့်နိုင်ပါစေလို့ဆုတောင်းပေးပါတယ်ကြည့်အခုလည်းဒီတော့ Junction Square မှာ second branch နေနေသူကဆက်လက်ပြီးဖွင့်နေဆိုတော့ဒီထက်ရှေ့ဆက်ပြီးတော့ဆိုင်ခွဲအများစွာဖွင့်မှအောင်မြင်မှုတစ်ခုဆောင်းနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်